ဒီတယောက်ပြီးတော့နောက်တယောက်ကိုထပ်ခေါ်လိုက်ပါမိုင်းလာလေတော့ဘယ်လိုဖတ်လဲဟိုဆရာကဟိုဖက်ကိုအစင်းမိမိစီးရဆိုလို့ကျွန်တော်အစင်းမိမိစီးတာလားဆရာမင်းတို့အစင်းမိမိစီးတာဒီလည်းပြတော့ရှိနေတယ်ဒီလည်းပြတော့ရှိတယ်မာဒီနဲ့အစင်းမိမိအမေရဲ့ဝိစာစင်ပုံနဲ့မောင်လေးရဲ့ဖက်ကတော့ရှင်းလိုက်နော်အထီးလို့မျိုးအမလေးမျိုးတွေမှမတွေ့ဘူးတကယ်လေအစင်းနဲ့ဖက်ကတော့တော်တော်မြင်ပါမြင်တော့မောကြည့်တော့အောင်မြင်ပါတကယ်လေကောင်းတဲ့အမြင်လို့ဖက်နဲ့စီးလာတဲ့တွေ့ကိုအောင်စင်ကတော့ဒီတခါတော့ဘာမှမပြောနိုင်တော့ဘူးနော်မောင်လေးတကယ်ကိုသူလက်ခိုက်တော့ပါတယ်သူလက်ခိုက်တော့ကိုခိုက်ပါကိုနေကိုစောကိုအောင်လေတော်တော်လေးခတ်တော်ပါဒီဘုရားကအမတော့ဒီလိုအမြင့်ဆုံးဖက်နဲ့လာရှင်းတိုင်နေမယ်လို့တော့မှမထင်ပါဘူးဒီခါတော့တော်ဒါရှင်းပြရင်ဒီမှာဖက်မိမိစီးရမယ်ဆိုလို့အဲ့ဒါကြောင့်မလို့ကျွန်တော်ဒီခဏကိုစီးရတယ်ပါဒီနေ့မျိုးလို့လည်းရပါသေးတယ်ခင်ဗျအော်ဒီတော့မရအောင်လုပ်ပါလေကွာတော်တော်လေးပြုတ်ကြပြီးတေးရောမှာကွာနော်တော်ဒီဟောင်းဝိုင်းတော့တော်မြင့်နေပါရဲ့ကဲဘယ်လိုစနေပြောပြီးလဲဆိုတော့ဦးနာစီပြီးတော့အမှတ်ပြီးတော့မှာဖြစ်တယ်ကဲဆိုကြတယ်ပေါ့ဟုတ်ကဲ့ကျွန်တော်ပြောပြမယ်ဆရာကျွန်တော်ဒီစမချင်ရကိုပြန်အောင်တွေးရဲ့ဝမ်းအောင်ဒီပေါ်ဒီကပြင်းနေတဲ့နေ့ကိုလည်းကြည့်တာပန်းလေးကပြောင်းလိုက်တယ်လောကရဲ့လမ်းပါတို့ပင်မပြေလုံးလာပန်းချစ်သူပြားကပြောနေတော့ပါရဲ့စီလေးရှိနေလိုက်ဖက်မဲ့ဝိနေနေဆိုဝိမောရင်ဒီနေ့နိုင်ရှင်းရမှာပဲဒီနေ့ရှိတဲ့မြောက်ပြောကြရရင်တကယ်လားဒီလိုမျိုးရဲ့ခေလာမှာမြာခဲ့လို့ကျုပ်လက်ထဲမှာတဲ့အောင်စတောင်းတဲ့တန်လေးတစ်ချက်ကလက်တွေ့ပြီးနေဘုရားမြေကြီးများအောင်မှာပေါင်းကြီးတွေပေါင်းစုပြီးရာသူတက်ဖို့ကဲလာသူရှိရပြည့်ရှိလိမ့်မယ်ဒီညာရဲ့ပြောင်းပိုင်ရှိတော့သူရဲ့မပြေဝတဲ့သူလူကြီးရဲ့နှလုံးသားနဲ့သူဆွေးနွေးပွဲတော်နဲ့စင်နာသူရှင်တဲ့နောက်လုံးနိုင်ရဲ့ရှင်းရမှာပဲဒီနေ့ရှိ
ချစ်မြတ်ပြောပြရရင်တကယ်လားမြေရောခေခေလောကရဲ့ချုံရဲ့တဲ့မှာလာတဲ့အောင်သူတော်ရဲ့တန်လေးရဲ့တန်လေးလုံးနဲ့သူရဲ့ဆရာဆောက်အောင်တော့မင်းဆိုမှုတွေကိုရမ်းစိတ်တယ်ပေါ့နော်မင်းအဝင်ထွက်လေးကိမမုံလေးတွေကဆရာဆောက်အောင်တော့အရင်စိတ်နေတဲ့ချင်းပုံနဲ့ဖြစ်ပြီးတော့မင်းကိုဆရာစိတ်ပါလေပေါ့ဟုတ်ပါပြီဒီရောက်ခုစောဖို့အောင်ပြောတယ်လေအကူကလည်းဒီလေးကိုစီပါလေမတော်ကောင်းပါလေဒီလေးဆိုတော့လည်းကောင်းတယ်ဒီလေးဖတ်တာကလည်းဒီခါစီးလာတဲ့ဖတ်တာကတော်တော်အစိမ့်မြင့်ပြီးတော့အကူတော့မမြင်ဘူးတဲ့ဖတ်တာဆိုတော့ဒီလေးကိုကိုကဂုဏ်ယူပါတယ်ကိုလိုမမြင်ဘူးလားလေးလေးဒီဘူးရမယ်ဒီလောက်ဟိုညင်းတဲ့ခဏကိုလည်းကိုမတွေ့ဘူးအကူကဟိုညင်းတော့တန်ဖို့ညင်းလာမတွေ့ရဘူးဒီလောက်ဟိုညင်းလာတဲ့ခဏကြီးပဲကိုလိုမတွေ့ဘူးအဲ့တွေ့လဲကိုအရင်မဲကျွန်တော်ထူးဆန်းတယ်မှာအဲ့ဒါကြောင့်ကိုရန်အောင်မိပါတယ်ဒီလေးကိုလည်းအဲ့တော့ဒီလေးကိုကိုကစိတ်ပြီးသွားဆိုရင်နောက်ဆုံးဖြတ်ချက်အနေနဲ့မတ်မီခဏကနေပြီးတော့ဒီလေးကိုဆုံးဖြတ်ချက်ပြီးတော့မှဖြစ်ပါတယ်နောက်တစ်စိတ်တက်ဖို့သူ့ရဲ့ဆုံးဖြတ်ချက်နဲ့ဒီလေးတရားမှာဖြစ်တဲ့အတွက်သူ့ရဲ့ဆုံးဖြတ်ချက်တွေလည်းဒီလေးနားထောင်ပြလိုက်ပါမောင်လေးဆိုတာတော့အမဝီကန်ရတော့ရှိနော်မောင်လေးကအစဝင်ချင်းမှာအစဝင်ချင်းမှာပြော့အတန်ပြော့နော်နေမကောင်းလို့ထင်တယ်နော်နောက်တဖြည်းဖြည်းမာလာတယ်တဖြည်းဖြည်းမာလာတော့အဝေးထွက်တွေမှန်လာတယ်ပေါ့မောင်လေးရဲ့အဝေးထွက်တွေမှန်လာတော့တီးလဲမှန်သွားတယ်နော်နောက်ဆုံးမှာတစ်ချင်းနဲ့မောင်လေးတန်မြင့်လာတာတော့အမှတွေ့တယ်ဒါပေမဲ့တခုပြောစရာရှိတာမောင်လေးတိတ်နေမကောင်းလားမသိနည်းနည်းတော့ပြော့နေတယ်တန်မောင်လေးကနောက်ပြီးမှရန်ကောင်းလာတယ်အရှင်မြင့်တက်လာပြီးတော့ရန်ကိုကောင်းလာတယ်ကွယ်နောက်ပြီးစမှအဆုံးတက်လိုက်တဲ့ပုံစံလေးတော့အမစိတ်ဆုံးပြီအဲ့တွေ့မောင်လေးကိုအမစိတ်ဟုတ်ကဲ့ဟုတ်ကဲ့အကြီးအားလုံးကျေးဇူးပါ